เราจีกูเอ็มโมดิ้งสุดเลยสักการีบ้างเช่นค่ะสุดเลยการีจ้าจ้าเราแล้วสุดโมอีสุดเลยการีจ้ามาดิวสองยามาว่าแล้วสุดกับยาเซียลิวโอ้โหเนาะมาเอาเมียงเกมาแล้วสุดสปูลงไปยาวเนาะดูเอาเมียลาบุด้วยสปูลงไปกิวไลซ์ไซเบียเป็นคลีเดียวเนี่ยในเดียวสองเลยใช่ดีแล้วแค่พี่ดาเราที่ดาเราที่สแลนเล่ไปတော့နှစ်စုတီမြင့်ထဲမှာလဲပေါ့เนาะ2021ထဲမှာလဲဟိုပြိတ္တတွေအတွက်နှစ်စုအလုပ်တွေလည်းအများကြီးပြန်လို့နေကြိုးစားမယ်ဆိုပြီးတော့ဖြည့်ထားတော့လေအဲ့ဒါဒီနှစ်ထဲမှာဇလန်းတွေရောဇလန်းတွေလည်းထပ်ပြီးတော့လက်ခံထားပါရဲ့ရှင်အဲ့တော့ဇလန်းတွေအရင်ပြန်ရိုက်မယ်ပေါ့เนาะပြီးတော့ဒီကားတွေကပါတဲ့အခုလာပြတဲ့အချိန်မှာပေါ့เนาะဇလန်းတွေမှာကြပြတမှုပါတယ်ကြပြဆရာလေးကနှစ်စုအရင်ပြေးရဲ့ကြပြလေးပေါ့เนาะအဲ့ဒီကြပြလေးရောအရင်သဘောကျလို့နှစ်စုလက်ခံဖြစ်တာလည်းပါပါရဲ့ရှင်ဇလန်းလေးလည်းသဘောကျပါရဲ့ရှင်ဟုတ်ပါသူအောင်မြင်ဖို့အတွက်ပေါ့နော်ကိုဟိုဟွာပေါ့လုံးနိုင်စွမ်းသလောက်ပေါ့နော်အဲကြိုးစားပြီးတော့ဟိုစပိုးလောက်သွားတာ၄ GU site တာ၄ပေါ့နော်အဲအဲ့ဒါမျိုးလေးပါမယ်ရှင်ဇလန်ကတော့ထွက်လာမှာပဲကြည်ပေါ့နော်ဟုတ်နောက်ဆုံးမှာတော့ဘယ်လိုနစုအပိုင်းကတော့ drama ဖြစ်သွားတာပေါ့နော်နောက်ဆုံးမှာတော့ဝမ်းနေစရာလေးစိတ်မကောင်းစရာလေးဖြစ်သွားမှာပေါ့နော်ဇက်သိမ့်ရတော့ဇက်အရာကြည့်မယ်ဆိုရင်တော့ဟိုအများကြီးတာဝန်ရှိပါတယ်နစုပုံပါလေအဲ့တော့ဟိုအများကြီးပဲဟိုဒါဒါမဲ့သူတို့တွေကကလေးတက်တစ္ဆာလေးဆိုပေမဲ့လည်းဟိုသူကသူအထွေအကြုံရှိပြီးသားဒီ mainstream ပေါ်ကသူတွေပဲဆိုတော့ဟိုအထွေထုတ်မရှိပါဘူးရှင်ဇက်ပုံမှာပဲအားလုံးစူးစမ်းပြီးတော့ဘိုင်းပြီးတရုပ်ဆောင်ကြရမှာပါအဲဇက်အရာဆိုရင်တော့နစုအများကြီးတာဝန်ရှိပါတယ်အဲကြောင့်အများကြီးပို့ပြီးတော့စူးစမ်းတော့ပါမယ်ရှင်ဟိုအားလုံးနဲ့လည်းပေါ့နော်ဒီကြံနဲ့ပါဝင်မှုကြတဲ့အမှုပညာရှင်တွေအားလုံးနဲ့လည်းအတူတူပေါင်းပြီးတော့အပေးယူမြညာနဲ့တရုပ်ဆောင်ပါပါရှင်အားလုံးဟုတ်တချင်းတွေလုတ်ဖြစ်တာအများရယ်ပေါ့နော်တချင်းလုတ်ဖြစ်ပြီးွားရင်တချင်းဆိုတချင်းတွေထွက်ပြီးွားရင်အဲ့လိုနဲ့ရှိုးတွေနဲ့ရှိုးပွဲတွေပဲဆိုတော့ရန်ကုန်မှာတိတ်အချိန်မရှိရရဲ့အကြောင်းတချင်းဘက်ကပိုလုတ်ဖြစ်သွားတာပေါ့နော်အဲ့တော့ရန်ကုန်မှာတိတ်မရှိတော့ရိုက်ကူးရေးတွေလည်းတိတ်မလုံနိုင်ဘူးပေါ့နော်နေအခုကျတော့ဒီကာလာမျိုးကျတော့လည်းပွဲတွေဘာတွေလဲဟိုမရှိဘူးလေအဲအဲ့လိုမျိုးဆိုတဲ့ခါကျတော့နေစုရိုက်ကူးရေးပိုင်းကိုပိုပြီးအာယုံဆိုင်လို့ရတာပေါ့ပြီးတော့ဒီနှစ်မှာလည်းနေစုဇလန်းနေဇလန်းတွဲပြန်လက်ခံပြီးတော့ဟိုရိုက်ကူးမယ်လို့လည်းဆုံးဖြတ်လိုက်တာလည်းပါပါရဲ့ရှင်အာပြီးတော့ပြိသက်တွေကလည်းနေစုပြိသက်တွေကလည်းနေစုဟိုဇက်ကားတွေမှာပေါ့နော်ဇလန်းတွေမှာပြန်ပြီးတော့မြင်ကျင်တယ်ဆိုပြီးတော့အမြဲတောင်းဆိုကြရဲပေါ့နော်အဲကြောင့်နေစုပြန်ရိုက်ဖြစ်တာပါ character ကတော့ဟိုလာပြီးတဲ့ဇက်တွေပေါ့နော်လာပြောတဲ့ဇက်တွေပုံမှာပဲမူတည်ပြီးတော့ကိုနဲ့လိုက်ဖက်တယ်ဆိုမှသူတို့လည်းလာပေးကြရပါမယ်ကိုနဲ့လိုက်ဖက်လားကိုလုံနိုင်လားဆိုတော့ဟိုတော့တည်တည်ချာချာပြန်ပြီးတော့ရွေးချယ်ရမှာပေါ့နော်ပြန်စကားရိုက်တဲ့အချိန်မှာလည်းဆိုတော့လေဘလို့အများကြီးရိုက်ချင်တာမျိုးမဟုတ်ဘဲနဲ့ကိုနဲ့တကယ်လိုက်ပြီးတော့ပေါ့နော်ဒီပြိတ္တကိုတစ်ခုခုပေးနိုင်မယ်ဇက်မျိုးတွေပဲရွေးချယ်ပြီးတော့ရိုက်ကူးသွားမှာပါဟိုအများကြီးတော့ပြန်ရိုက်ဖြစ်မယ်မထင်ပါဘူးနည်းနည်းလေးနဲ့ဟိုကောင်းကောင်းလေးပဲကိုလုံချင်တဲ့ဇက်လေးနဲ့ကိုပြချင်တဲ့အကြောင်းအရာလေးတကယ်လုံးနိုင်တဲ့အရာမျိုးတွေပဲရွေးချယ်ပြီးတော့လုပ်ပါပါရှင့်ဟုတ်အဲ့ဒါတော့ဟိုလေတရုပ်ဆောင်လုပ်ပြီဆိုတော့လေ character ကတော့မျိုးစုံလုပ်ရမှာပေါ့နော်ဒါပေမဲ့နစုဟိုအရင်တော့တရုပ်ဆောင်လုပ်တော့အချိန်ကာလကြတော့လေအဲ့အချိန်ခေတ္တကကြတော့ဟိုဒီဟာသကားကြီး comedy တွေကပို့ပြီးတော့ဟိုခက်ဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မလို့အဲ့လိုမျိုးပုံစံတွေအများဆုံးရိုက်ကူးရတာပေါ့နော်ရိုက်သမျှကအိုက်ခက်တစ်ခက်လုံးကအဲ့လိုကားကြီးပဲထွက်တာများဆိုတော့လေအဲအခုကြတော့လေဟိုဇက်ကတော့ပေါ့နော်ဒီကိုနဲ့လည်းလိုက်ဖက်ပြီးတော့ဟိုဇလန်အတီးကတော့ character မျိုးစုံပေါ့နော်မြင်စေချင်တယ်မြင်စေချင်တယ်ဆိုတော့အဲ့တော့ character မျိုးစုံကိုနဲ့လည်းလိုက်ဖက်မဲ့ character မျိုးဆိုလို့ရှင်တော့ဟိုရိုက်ပါပါတော့အခုကြတော့ဘယ်လိုလဲဆိုတော့ရုပ်ရှင်ရုပ်ဘယ်လိုပြောမလဲအခုဒါကတော့ခေရေးစီးချောင်းလို့ပဲပြောရမလားဟိုအခုဆိုလို့ရှင်တော့ဒါ online digital media ခေလည်းဖြစ်နေရဲ့ဆိုတဲ့အခါကြတော့ဟိုဒီလိုမျိုးဒါနောက်ထပ် trend တစ်ခုသွားတယ်ပေါ့နော်အဲ့လိုမျိုးဆိုပရိသတ်တွေကလည်းများသောအားဖြင့်အွန်လိုင်းပေါ်မှာပဲရှိနေကြတာများဆိုတော့လေအကြီးစုသူပရိသတ်တွေနောက်ကိုလိုက်တယ်လို့ပြောရင်လည်းမှန်တာပေါ့နော်အဲ့လိုမျိုးဆိုတော့ဒါနောက်ထပ် trend တစ်ခုအနေနဲ့သွားတဲ့ပုံစံလို့ထင်ပါတယ်ရှင့်